ဘုရားရဲ့တောင်းကတော့သင်္ခါရကကလာရောက်ကြတဲ့အာသရှင်ရိုးကဝတ်ရှင်ရိုးသံဃာရှင်ရိုးသူအပ်တဲ့ဓမ္မရှင်ရိုးတွေကိုကြည်ရင်လည်းပဲဘုရားကဘုရားအလိုကြကျေးဇူးရှင်မကြီးဆရာဘုရားကြီးဆက်သွားတဲ့လမ်းစဉ်အတိုင်းပေါ်လေဓမ္မကြီးပြောရမယ်ဆရာပေါ်လေကျူတည်ပြီးတော့ဝန်တာနေပါရဲ့ဒီအပ်တဲ့ဓမ္မလက်ဆောင်တွေကိုလည်းပဲသင်္ကန်းကလာကြတဲ့ဓမ္မရှင်ရိုးတွေကဝိဒါဝေါရောက်တဲ့ဘုရားလို့တပိုးထားပြီးတော့သိခံနိုင်ရလိမ့်မယ်လို့ဘုရားပြောလင့်ထားပါတယ်သိခံလို့လို့လည်းပဲလာကြတဲ့သူရိုးကြီးဖြစ်တယ်ဆိုတာလည်းယုံကြည်ပါတယ်ဒီလိုပုဂ္ဂိုလ်တွေကိုဘုရားဆွနိုင်ရဓမ္မလက်ဆောင်လို့ဒီကိစ္စဆက်ပြီးတော့ပြရတော့မှာပါပဲအစာရမကြီးနိုင်တဲ့ပုဂ္ဂိုလ်သတ္တဝါတွေဟာအစာကသိရေးကြည့်ပါလေဒီစီစားတဲ့အစာအစာတောက်ဖွဲ့ရတယ်သိရေးကြည့်ပါလေသိရေးဆောင်ဟောလည်းပဲဩဇာကြအကြည့်ပါဖို့လည်းပဲအရေးကြည့်ပါလေအဲဒီဥဒ္ဒတနဲ့ပြည့်စုံတဲ့သာသနာကြီးရွေးချယ်ပြီးတော့ဘုရားပုံမှန်စားလို့ရှိရင်ကိုယ်ရဲ့မှာထူးခြားတဲ့ရုပ်အတိတ်အတိတ်စားသည်ဖြစ်ပေါ်လာလို့ဘုရားစိတ်ပိုင်းဆိုင်ရာမှာလည်းပဲသူ့ဆိုင်ရာဆိုင်ရာအစာကြီးရှိပါတယ်စိတ်ပိုင်းဆိုင်ရာမှာအစာကြီးစားတဲ့အစာထိုက်တလသစ္ဆံကပါရဲ့သာသစ္ဆံကအပြည့်ပါရဲ့သာအရှင်းရှင်းရှိလို့စိတ်တိုင်းဆိုင်ရာမှာလည်းပဲအစာကြည်ယုံလေးကဖြစ်တဲ့စိတ်ပေါ်ဤစိတ်အစာကြည်လေးရောကြည်ယုံလေးတော်လေးအားကြည့်နိုင်လောက်အောင်ဖြည့်ရတဲ့အစာဝတ်လေးသိစားတတော်ကြီးကိုခိုင်မာမာပေါ့ကြီးကြီးလေးသတ်တော်ပြပြအားရအောင်ဖြစ်စေနိုင်တဲ့စိတ်ပိုင်းဆိုင်ရာအစာအဲဒါကိုကြွရချာနာဖို့ရှိပါတယ်အခုစိတ်ပိုင်းဆိုင်ရာကအစာရင်းမျက်စောပြတတော်ကြအကောင်းဆုံးဒီသမောဇ္ဇခေါ်တဲ့ဝတ္တတအပြည့်ဝအရှိဆုံးပေါ်လေဒီအစာတွေကိုဘုန်းကြီးတို့တစ်ဆင့်ဓမ္မစေရိုးတွေကိုကံနိုင်ရမှာပါအခုအချိန်ခံထားတဲ့စကားကိုငယ်ငယ်လေးပေါ်လေဤသာယုံမြတ်သိချေပြီးတော့ကြောပြရစီအောင်ဒီမဲ့အရသာစာပြီးလို့ရှိရင်ဒီတုံးစုရဲ့အရသာတွေကသူစာရကြီးပေါ်ထွက်လာတဲ့ဥစ္စာချက်တည်းရရှိပါတယ်အစွမ်းတတ္တိလေးရှိပါတယ်တလက်ထွက်နေပါတယ်အဲ့လိုသဘောရှိတဲ့တတ္တယောကိုပါဠိလိုဩကြလို့ဆိုပါတယ်။အဲဒီဩကြတကောလုံးပြတ်နှံ့ပြီးတော့သွားပြီးသူရှိရင်ထူးခြားတဲ့ရုပ်တွေပေါ့လေ။စသည်အဲ့ဒါတွေဟာပေါ်ပေါက်လာကြပါပဲ။ဘာဖြစ်လဲဆိုတော့အရသာမျိုးစုံတွေကရှိနေရကုန်တာသံတတိသိမြတ်ပေါ်လို့အဲသောရိတတိရဲ့ဆက်ရက်အဒီရဲ့ဩဇာတတိက
ခန္ဓာကိုအကျိုးပြုလို့ပါပဲဒီကုန်လုံးပြန်လာပြီးတော့ထူးခြားတဲ့ယုတ်တိတွေဆိုတာကစိုက်ခြင်းနဲ့ယုတ်တိတွေဒါဒီလိုရှင်းလိုက်တာပါပဲဘုရားသာသာတဲ့ဟာသတိယုတ်တိဟာအမျိုးသားပဲဖြစ်ဖြစ်ယုတ်တိမျိုးဖြစ်ဖြစ်ထူးခြားတဲ့ယုတ်တိတွေလို့ဖြစ်နေတာဒါအမှန်တရားပါပဲဒီတော့ကျမ်းပါတဲ့ယုတ်တိတွေဒါလည်းထူးခြားတာပဲကိုယ်လည်းလောက်ချဘူးအစ်တော်လည်းကိုယ်လည်းလောက်ချဘူးအစအပူရင်းစက်တာကိုလေးတတ်ပြီဆိုလို့ရှိရင်ပုံမူပြီးတော့မှသုတိတိသမ္မာရိယုတ်တိဖြစ်လာပါတယ်။ပုံမှန်လို့တဲ့ဝတ်ဆိုးတဲ့ယုတ်တိလမ်းဆန်းတဲ့ယုတ်တိဟောဒီအဲ့ဒါကိုသူကြီးချာချာတွေ့လာရတာပါပဲ။အဲ့ဒီလိုထူးခြားတဲ့ဘဝတိဖြစ်ရုပ်ဆုံးလာပြီဆိုလို့ရှိရင်တကယ်ဝိမဆန်သူသူတို့ကချမ်းသာရင်းကိုပြောရှုပြီးတော့သူကရှိဘလိုလားသူကျင်နာတနာတသူအမြဲကြီးရှိသူဆိုလို့ရှိရင်ဒီရဲ့ဝိသတအရှင်ရောက်ထူးခြားလာတဲ့ယုတ်တိဖြစ်ပုံကိုကြည့်ပြီးတော့ဟောလေအများတကာလည်းပဲမိမိလိုပဲဖြစ်စီခြင်းပါတယ်တာဟာအညီအမျှရှိပြီးတော့သူတို့ကိုကောင်းစားစီလိုတဲ့မေတ္တာအခြေခံတယ်ဆိုတာကဘယ်သူမှရင်းလို့မရပါဘူးလောကမှာလည်းပဲတရားတွေရှိနေပါတယ်ဘုရားကိုယ်တိုင်လည်းပဲရတာကောင်းကြီးများစားရပြီးဆိုရင်ရှိခြင်းသောပုဂ္ဂိုလ်တရိယာဆိုတာမျိုးလိုပါလေ။ဘုရားကိုယ်ရင်လည်းပဲဘောရိုးနဲ့ပြောရလို့ရှိရင်တော့သာပေကတစ်ဆင့်ပြရတယ်ကျေးဇူးရှင်မကြီးဆက်လို့ဆက်ပြီးဩဝါဒတော်ဆက်ကျင့်သုံးလို့တရားရတော်လေးတွေ့လာတဲ့အခါဤသက်ရောရှိသူယေရှုကအသက်တည်ခေါ်တော်လေးကအသက်ပါလေ။တနိုင်ကလုံးတကဘာလုံးပေါ်ပြီအဲ့ဒါဒီကျင့်မှန်ရှိခြင်းနဲ့သစ္စာနဲ့စေတနာတွေပေါ်ပြီးမေတ္တာတွေဟာတဖွာဝါးပေါ်လာတဲ့ဆိုတော့ပြည်လို့ခံပါတယ်ကဘာပေါ်ရှိလူသားတွေဟာသူပိုင်ဆိုင်ရာပြည့်စုံဖို့လောက်တယ်မဘဝပြည့်စုံတယ်လို့မဆိုနိုင်ပါဘူးဘဝဆိုတာနံပိုင်းဆိုင်ရာနဲ့တွဲနေတယ်ဆိုတော့ရုပ်ပိုင်းဆိုင်ရာကကသဝတ္တုကေသမ္မာစိတ်ကအပွေးငတ်တာဝင်နေတဲ့ဤအဲဥတုဘောလေးစသည်ဒါကြီးတုံသွားပြီဆိုလို့ရှိရင်ခုနသောသောပင်ကပြောခဲ့တဲ့ထူးခြားတဲ့ရုပ်အဖြစ်ဒီဘောလေးဖြစ်ဖြစ်ပြီးတော့ဟုတ်တယ်လည်းပဲအဆုံးမပြတ်ပေါ့လေအဲဒီရှိနေပြီဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးဟာသူ့တက်တန်းရှိသလောက်ပေါ့လေရှိကောင်းလေကောင်းနေတဲ့ကျုံ့ကိုရလိုအပ်တယ်လို့သို့သူပဲစိတ်ပိုင်းဆိုင်ရာမှာလည်းပဲသူ့ဆိုင်ရာဆိုင်ရာပေါ်စားတတ်တယ်ဆိုတော့ရှိပါတယ်အဲဒါကြီးတော့ဓမ္မောသလို့ခေါ်ပါတယ်ဒီလမ်းကြင့်သုံးတဲ့ပုဂ္ဂိုလ်ကိုအောက်တန်းကြရအောင်လို့သံတတိထက်မြက်တဲ့ဘာလားအရာအဲဩဇာတတိဟောလေအဲ့ဒါဒီပုံမှန်ထည့်ပြရပါတယ်ပြည်စုံလုံလောက်တဲ့ရှိတယ်ပဲထည့်ပြရပါတယ်အဲထည့်ပြီးလို့ရှိရင်စိတ်ပိုင်းဆိုင်ရာမှာလည်းပဲစိတ်ဖြစ်တယ်စိတ်တည်ရပြီးတော့ဘဝတည်ရတယ်လို့ပြောလို့ဒါတွေလွတ်တယ်ဆိုတာပေါ့လေငကွာလည်းအမြင်ရှိပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကိုပို့ပြီးတော့အမြင်ကျေရအောင်ဘုရားရဲ့အလိုကြကျေးဇူးရှင်မကြီးဆက်တော်ဆရာကြီးဩဝါဒတော်အတိုင်းပေါ့လေဘုန်းကြီးတို့က
ဓမ္မောဇာတိညရမှာပါဒီလိုလက်တွေ့ကြတဲ့ဓမ္မရတာကနေပြီးတော့ပေါ်ထွက်တဲ့ဓမ္မောဇာတိဟာဓမ္မောဇာကိုတေတကိုရှင်ရမှာရစေလို့စိတ်တလုံးပိုင်အနေနဲ့ကြောင်းဝယ်ပြီလို့မရပါဘူးစဘာမှလည်းမပေါ်ဆက်သေးပါဘူးပေါ်ထွက်တယ်လို့ယုံကြည်ရတဲ့အရာတွေကလည်းပဲတကယ်တည်းတည်းစမ်းသပ်ကြည့်တဲ့အခါကျတော့ကိုယ်တိုင်ကိုယ်ရကြည့်ကြတာပါပဲဒီခါမှာလက်တွေ့ကြကြပါလို့ပါရီတွေရှိပြီးတော့ဒီလိုပေါ်ရတဲ့အရာသာတွေထုတ်ပြီးတော့ဗောလေအဲ့ဒီအရာသာတွေကဩဇာတတိအထုတ်ချပြီးဆိုရင်အထူးရှားဆုံးဘဝတိတိရောက်ပြီးတော့ဘဝစင်းရတင်းရောက်သွားတဲ့လက်တွေ့ကြတဲ့ကိုယ့်ရဲ့ကိုယ်ရင်းကဟောထားပါတယ်သက္ကရသံဓမ္မသာသောကြီးနာတိရုပ်ထုနဲ့ပတ်သက်တဲ့အရာသာတွေအမှန်တရားကိုဓမ္မရတာဓမ္မအရသာကအတာကြီးရပါလေ။ဘာဖြစ်လို့လဲဆိုတော့အဲဒီမှာထူးခြားတဲ့ဓမ္မောစကြီးပါဝင်နေလို့သံတတိရှိတဲ့ထက်လက်ထက်နေတဲ့ဝါရီတော်မှာပုံကြည့်တဲ့အခါမှာဓမ္မရဲ့သံတတိရဲ့ထက်မြက်ပုံလေးပေါ့လေကောင်းကောင်းနားလည်လာမှာပါပဲ။အဲဒီလိုဓမ္မောဇ္ဇကြီးရသိခြင်းနဲ့အနေနဲ့ခွန်ကြီးတို့ကပြုဝတဲ့မေတ္တာထားပြီးတော့ဟောလေလူလူချင်းချင်းနဲ့လာရောက်တဲ့ပုဂ္ဂိုလ်တွေကိုအခုဒီနေရာဆက်ပြီးတော့အခုဒီတရားတော်မှာပါပဲဓမ္မရတာဟာကဘာဝရှိရိုးရိုးအရသာဟုဒီနေရာရဲ့သာဝဏ္ဏစွာသာလုံနဲ့အရင်သိရှိတယ်ဆိုတော့ရသော်တဲ့အစုံမေးရပါလိမ့်အခုလာရောက်ကြတဲ့ဓမ္မမိသားစုတွေဟာပေါ့လေအဲ့ဒီအစုံမေးကိုမူထားပြီးတော့ရုံရုံကြည်ကြည်နဲ့ပေါ့လေဒီမှာတရားထုတ်စီကာရလုံးဝဣဇဝေခြံလိုက်ဆိုပြီးတော့ဉာဏ်နဲ့ချိန်ပြီးမှဓမ္မရာဂာတွေကြီးကြီးဝါခံစားနိုင်ပြီးတော့ခုနစောစောပိုင်းကပြောခဲ့တဲ့အတိုင်းပေါ်ကြီးတို့မှာဓမ္မဂုံကြီးတွေပေါ့လေကြီးကြီးဝါရှိပြီးတော့ဂုံတီတွေရှိဖို့ဂုံတီတွေကျက်လာဖို့ဒီဘဝလှလှပါပါလေးတွေဖြစ်စီခြင်းပါတယ်အခုပြောခဲ့တဲ့အဆိုအရဒီလောက်သံသတိရှိရဲ့ဓမ္မအရသာစုကိုလေခုရောက်လာကြတဲ့ဓမ္မမိသားစုတွေစုံစိတ်ခြင်းလေဓမ္မအရသာကြီးကိုလည်းပဲကြီးကြီးဝါဝါပေါ်လေခုခုခြားခြားလည်းပဲခံစားစိတ်ခြင်းလေသူကြတဲ့ဘဝတိတ္တိပေါ်လေပြည့်ဝတဲ့ဘဝတိတ္တိဆိုင်ရှင်ရဲ့ဘဝတိတ္တိဘောလေကြည်လင်ဆိုင်ရှင်ရဲ့ဘဝတိတ္တိဘောလေဒီလိုဒီဖြစ်ပြီးတော့ဘောလေအဲဒါဒီပုံမှန်ရရရှိပြီးတော့အဲ့ဒီလိုဘဝတိမျိုးစုံသွားတဲ့ဟာကိုခွေးတို့ဒီနှစ်လားအတွင်းမှာကိုပဲဒီတလားအတွင်းမှာကိုလည်းပဲဒီစိတ်ကြုံပါလေဆယ်လိုကိနမစ္စာအားပြီးတော့ဘောလေသူခြားခြားဘုန်းကြီးတို့ကုညီတဲ့လက်ဆောင်ကောင်းဖြစ်တဲ့ဓမ္မလက်ဆောင်ကောင်းတွေကိုယုံကြည်ကြည်နဲ့လေးလေးစားစားနဲ့လက်ခံပြီးတော့ဘောလေဒီနှစ်လအတွင်းစူးစားအထုတ်နိုင်ပြီးတော့ထူးခြားတဲ့ဘဝတိတိရအောင်စူးစားနိုင်ရပါစေလို့လေးလေးနဲ့နဲ့ဘောလေတို့ကမေတ္တာထားပြီးတော့ကျေးဇူးပါတယ်။သူဖွင့်ပွဲမှာပြောချင်တာဒါပါပဲ။
สาธุ